ကမ္ဘာ့ဖလားသမိုင်းမှာဘယ်သူမှလိုက်မမီနိုင်မဲ့စံချိန်ကိုတင်ရှိလိုက်တဲ့စိတ်ကြီးမက်ဆီအားလုံးပဲမင်္ဂလာပါရန်ကုန် online betting service ကနေပြန်လည်ကြိုဆိုလိုက်ပါရစေအာဂျင်တီးနားအသင်းကဆက်ဇာလန်ကိုအချိန်နဲ့ရှင်ပြိုင်ပြီးတော့တမိုင်းဝင်နိုင်ပွဲတစ်ပွဲကိုဖော်ဆောင်သွားနိုင်ခဲ့ပါရီပွဲစားလို့10မိနစ်ပါရင်လီယိုနယ်မက်ဆီရဲ့ထိကြတဲ့တောင်းကံမောပေးပို့မှုကနေတစ်စစ်မက်ကလက်စတာကခေါင်းတိုက်ပြီးတော့အာဂျင်တီးနားအသင်းအတွက်အစောဆုံးဦးဆောင်ကိုရှာဖွေပေးသွားနိုင်ခဲ့တာပါဒီဂိုးဖန်တီးမှုကြောင့်မက်ဆီဟာကမ္ဘာ့ဖလားသမိုင်းတစ်လျှောက်ဂိုးဖန်တီးမှုအကြိမ်10ကြိမ်မြောက်စံချိန်တစ်ကိုပိုင်ဆိုင်သွားနိုင်ခဲ့တယ်လို့ကမ္ဘာ့ဖလားစင်မြင့်ထက်မှာတွင်းဂိုး20နဲ့ဖန်တီးမှု10ကြိမ်နဲ့တွင်းဂိုးရောဂိုးဖန်တီးမှုပါ10ကနန်းပြည့်တဲ့တမိုင်းတစ်လျှောက်ပထမဆုံးသောကစားသမားဖြစ်မှတ်တမ်းသစ်ရေးထိုးနိုင်ခဲ့ပါရီဒါပေမဲ့ဆက်ဇာလန်ဘက်ကလည်းအလွယ်တကူလမ်းမလျှော့ဘဲနဲ့တန်မြန်တိုက်စစ်တွေနဲ့ပြန်လည်ဖိအားပေးခဲ့ရမှာပွဲကစားချိန်68မိနစ်မှာဒန်အန်တိုရီကဆက်ဇာလန်တင်းအတွက်ခြေပါကုတ်ကိုလှလှပပပြန်လည်သွင်းယူပေးသွားနိုင်ခဲ့ပါရီပွဲရဲ့အဓိကလှည့်ပြောင်းကတော့82မိနစ်မှာဖြစ်ပေါ်ခဲ့တာပါအာဂျင်တီးနားကွင်းလဲလူဖာရီဒက်စ်ရဲ့ဖျက်ထုတ်မှုကြောင့်ဆက်ဇာလန်တိုက်စစ်မှုအမ်ဘိုလိုလဲကျသွားတဲ့အတွက်ဒိုင်လူကြီးကဖာရီဒက်စ်ကိုအဝါကပြသခဲ့ပေမဲ့ဝေယာရဲ့ပြန်လည်စစ်ဆေးချက်အရအမ်ဘိုလိုကကွင်းထဲမှာတမင်ဟန်ဆောင်လဲချခဲ့တာပေါ်လွင်သွားခဲ့ပါရီဒါကြောင့်လူမားရွေးအေးအေးယူမှုစီမင်းတဲ့အရပါရီဒက်စ်ရဲ့အဝါကတ်ကိုပြန်လည်ရုပ်သိမ်းပေးခဲ့ပြီးတော့ဟန်ဆောင်ခဲ့တဲ့အမ်ဘိုလိုကိုအဝါကတ်ပြောင်းလဲပြသခဲ့ရာအမ်ဘိုလိုဟာပထမပိုင်းကအဝါကတ်ရှိနေပြီးသားမို့နဝတနီနဲ့ကွင်းထဲကနေထွက်ခွာသွားခဲ့ရပါရီလူတယောက်ရော်သွားခဲ့ပေမဲ့လည်းဆက်ဇာလန်တို့ကပုံမှန်ပွဲချိန်ပြီးလို့အချိန်ပိုအထိရောက်အောင်ခံစစ်ကိုအစွမ်းကုန်ပိတ်ဆို့ကစားသွားနိုင်ခဲ့ပါရီဒါပေမဲ့ပွဲကစားချိန်112မိနစ်အချိန်ပိုဒုတိယပိုင်းကိုရောက်မှာယူလီယန်အေဖရက်ကပနတီအေရီယာပြင်ဘက်ကနေကွင်းတောင်တွေကိုအားပြင်းနဲ့အဝေးခံချက်သွင်းယူပေးခဲ့လို့အာဂျင်တီးနားတို့ဒုတိယမြောက်ဦးဆောင်ကိုအဖိုးတန်ရရှိသွားခဲ့ပါရီပွဲပြီးကနေအချိန်နှဲငယ်လုံမှာတော့ဆက်ဇာလန်တို့ခြေပါကိုပြန်ရဖို့အားလုံးရှေ့တက်လာချိန်ဒိုက်စစ်ဆင်မှုကိုအာဂျင်တီးနားတို့ဖျက်တောက်နိုင်ခဲ့ပြီးဒမ်မန်ဒိုက်စစ်ကနေတဆင့်လော်တာရိုမာတီနက်စ်ကတတိယမြောက်အနိုင်သေးကြစီမဲ့ဂိုးကိုအပိုင်ပိတ်သွင်းယူပေးခဲ့တာကြောင့်အာဂျင်တီးနားတို့ဆီမီဖိုင်နယ်စီကိုတက်လန်းသွားနိုင်ခဲ့ပြီလည်းဖြစ်ပါရီ